ตาดูใบเล็กนี่จ้าดูจะโดนมีควานี่ละมีใบสาบีใจใบสาบีละใบสาบีบาซามาเลยทำไมสามาลีจะคุ้มทำไมทำไมทำไมไม่อาจจะไม่ว่าเราเลยไหมดิเช่นจะเช่นอะไรไหมเช่นจะตาเทมาเลยจะเช่นจะเช่นนี่เปล่าอีบ่าวเนี่ยไม่ทายดูสิเช่าเปล่าเนี่ยไม่รู้เช่าจุ่มสาลีเราชอบเช่าเช่าชอบไหมลีฮะคู่สาดมาละคู่สามาลีอาจจะเช่าอะไรไหมนะจะเช่นจะเช่าบูดะลูกเอเดป้าวันพิเศษดิโอยีเนี่ยตั้งเสียงซีจ่อปีท่ามาเช่าบาร์เรบานอ่ะถ้าดีอยู่ดิโอยีซีบีลงมาลีบ้ายีซีเรามาเปล่าเราบ่าวพี่เองน้าสมมาเทมเช่นนั้นโอ้จันโออีน้องสาบีลีบ้าเองเนาะเช่นนั้นมาใจลูเช่นนั้นเนี่ยมาเมียมาเนี่ยโอ้จะต้องไม่โดดตัวมาส่วนเลยยาบาร์เรเช่นนั้นโน่โน่เลยลีเม่พี่เองด่ารอเปรองเชียวอ่ะสาวลีลีเนียบ่เนาะเปรองเชียวลีเล่เทบ้าเองเนาะเมียอ่ะดีอยู่ใจเด็ดตัวสุดรอจันโอเปรองเชียวลีเอาเงยอยู่ป่าลีเอาငါယုတ်ပေါ့လေကျွန်တော်ပြထားတယ်လို့အတုံးလေးလီးမယ်ပန်းမုံလာဝင်ရအောင်ဟင်းချဲ့ရင်ချွေသလိုမျိုးပဲပေါ့နော်ကျွန်တော်လက်နဲ့ချွေမှဆိုလဲရတယ်ဓာတ်သေးသေးလေးနဲ့ဖဲ့မှဆိုလဲရတယ်ကျွန်တော်လီးသလိုလဲလီးလို့ရပါတယ်ပဲတောင်းရှိရဲ့ငါယုတ်ပေါ့ရဲ့ပန်းမွင်ရောပုဂံလေးတစ်ချက်ထဲမှာထည့်ထားမယ်အချင်းအတွက်ကတော့တံမရာဒီတစ်လုံးကိုလီးမယ်ပေါ့နော်ပြီးရင်တံမရာဒီနဲ့ရှမ်းနဲ့နံကိုလည်းပုဂံလေးတစ်ခုထဲမှာထည့်ထားလိုက်ပါမယ်ချင်းစမ်းအနှစ်ချဖို့အတွက်ကတော့ကြက်သွန်မြူ9တက်ပေါ့နော်ဒါကြက်သွန်မြူ9တက်လောက်ကိုဓာပြရိုက်နေရဖြစ်ပါတယ်ဗျာနော်ကြက်သွန်မြူအတက်ကြီးပေါ့နော်ကြက်သွန်နီကတော့နှလုံးသုံးပါမယ်အဲကြက်သွန်မြူဓာပြရိုက်ပြီးရင်ကြက်သွန်နီကိုတော့ပပလေးလီးမယ်ပေါ့နော်ပပလေးနုတ်လေးပေါ့ဗျာကျွန်တော်တော့ခက်ကြမ်းကြမ်းလေးပဲလှိလိုက်တယ်ဗျာဘာလို့လဲဆိုတော့ဒီအစာတွေပေါ့နော်ဓာတ်နဲ့ကြိတ်ညက်အောင်ဆင်းလို့လည်းရတယ်ကြိတ်ဆက်နဲ့ကြိတ်လို့လည်းရတယ်ကျွန်တော်ကကြိတ်ဆက်နဲ့ကြိတ်မှာဆိုတော့နည်းနည်းကြမ်းကြမ်းလေးပဲလှိလိုက်တယ်ပေါ့နော်အငရုပ်သီးကတော့ကျွန်တော် 9,000 လောက်သုံးထားပါတယ်ငရုပ်သီးလေးလည်းနုတ်လေးလှိမယ်ခရမ်းချင်သီးကတော့အလုံးသေးလို့3လုံးသုံးထားတယ်ပေါ့နော်အလုံးကြီးရင်2လုံးလောက်သုံးလို့ရပါတယ်ခရမ်းချင်သီးကြက်သွန်သီးကြက်သွန်မြူငရုပ်သီးအားလုံးပေါ့နော်နည်းနည်းလေးခက်ကြမ်းကြမ်းလေးလှိပြီးတော့ကျွန်တော်ကြိတ်ဆက်ထဲမှာထည့်ပြီးတော့ကြိတ်လိုက်ပါမယ်အဲ့လိုကြိတ်လိုက်မယ်ဆိုရင်တော့ကျွန်တော်ဗီဒီယိုမှာပြထားသလိုမျိုးချင်းစက်အနှစ်လေးရမှာဖြစ်ပါတယ်ကြိတ်ဆက်မရှိရင်ဓာတ်နဲ့နုတ်လို့ဆင်းလို့လည်းရပါတယ်ဗျာနော်ကြက်သားတော့ကျွန်တော်တစ်ဆယ်သားကြော်ကြော်လောက်ပဲရင်ဦးသားကိုသုံးမှာပေါ့နော်ကြက်သားကိုတော့ကျွန်တော်ဗီဒီယိုမှာပြထားသလိုစလိုက်အပြားလေးလှီးရမှာဖြစ်ပါတယ်ဗျာနော်ဒါစလိုက်အပြားလေးတွေလှီးမယ်ကြက်သားကိုလည်းမလှီးငင်လည်းရင်နဲ့တန်ရှင်းအောင်ဆေးမယ်ဗျာကျွန်တော်တို့စလိုက်အပြားလေးလှီးပြီးသွားရင်လည်းပို့ပြီးတော့တန်ရှင်းသွားအောင်ရင်နဲ့တစ်ထပ်လောက်ဆေးမယ်ပြီးရင်ရေးလေးပြောင်းစစ်ပြီးတော့ပုဂံလေးတစ်ခုထဲမှာထည့်ထားပေးလိုက်မှာဖြစ်ပါတယ်ဗျာစားပြီးတော့ချက်ဖို့အတွက်မီးဖွင့်ပါမယ်ဒဲအိုးတင်မယ်ဒဲအိုးတွေကိုစီနီထည့်ပါမယ်စီနီမရှိလို့မသုံးမဲနဲ့ရိုးရိုးစီသုံးလို့လည်းရပါတယ်စီနီချန်ကြီးကိုတော့ကျွန်တော်တင်ပေးထားပြီးသားဖြစ်ပါတယ်ဗျာနော်စီပူလာပြီဆိုရင်တော့ကြက်သားတွေထည့်ပြီးတော့မှွေကြော်လေးကြော်ပေးရမှာဖြစ်ပါတယ်ကြက်သားထည့်ပြီးရင်မီးရအရင်မပြင်းပါနဲ့ဗျာမီးပြင်းလိုက်မယ်ဆိုရင်ဒဲအိုးနဲ့ကြက်သားတွေနဲ့ကတ်ပြီးတော့ကြက်သားတွေကြေကုန်တာမျိုးဖြစ်တတ်ပါတယ်အဲ့တော့မီးရနည်းနည်းလေးမီးအေးလေးနဲ့ပဲကြက်သားဘက်လေးတွေအနည်းငယ်လောက်ကြက်သွားအောင်မှွေကြော်လေးကြော်ပေးရမှာဖြစ်ပါတယ်ခဏလောက်မှွေကြော်လေးကြော်ပြီးတော့ကြက်သားဘက်လေးတွေအနည်းငယ်လောက်ကြက်သွားရင်တော့ရှေ့မှာကြိတ်ထားတဲ့အနှစ်ထည့်ပါမယ်ဗျာနော်အခင်းရင်ဒီကြက်သွန်ဒီကြက်သွန်ပြူငရုတ်တီးကြိတ်ထားတာကိုထည့်ပြီးတော့ဒီနေရာမှာတော့မီးလေးနည်းနည်းတင်ပြီးတော့မီးပြင်းပြင်းလေးနဲ့ခဲအញင်ဒီအစိမ့်နဲ့ပျောက်သွားအောင်ခဏလောက်မှွေကြော်လေးကြော်ပါမယ်ခဏမှွေပြင်းတော့အရသာထည့်ပါမယ်လက်ဖက်စားစွန်းနဲ့ကြက်သားမုံတစ်စွန်းအချိုမုံစားတကြောက်ကိုလက်ဖက်စားစွန်းနဲ့တဝက်ခန့်ထည့်ပါမယ်ထမင်းစားစွန်းနဲ့ငံပြားရီတဝက်ခန့်ထည့်ပါမယ်ကြက်သားမုံချုံမုံကျဲမာရီကြောင့်မသုံးနေတဲ့သူမကြိုက်တဲ့သူကဖယ်ခဲ့ပါဗျာနော်ခရူးစီကိုတော့ထမင်းစားစွန်းနဲ့တဝက်ခန့်လောက်ထည့်မယ်အချင်းရသာတဲ့တံမရာတီ30လောက်ညစ်ပါမယ် ready made တံမရာရီတွေသုံးမယ်ဆိုရင်လည်းရပါတယ်ငရုတ်ချင်လည်းသုံးလို့ရပါတယ်ဗျာနော်ပြီးရေအနှင်းငယ်ထည့်ပြီးတော့အားလုံးရသမမှွေတော့မှွေပြရမှာဖြစ်ပါတယ်ကျွန်တော်တော့ငရုတ်ချင်မသုံးတော့ပါဘူးဗျာနော်ဒါငရုတ်ချင်လေးထမင်းစားစွန်းနဲ့တဝက်ခန့်လောက်ထည့်ပြီးတော့ချက်မယ်ဆိုရင်လည်းရပါတယ်ဗျာနော်အရာသာတွေ okay သွားပြီးတော့အနှစ်ကောကြက်သားကိုကြက်သွားပြီးဆိုရင်နော်ရှေ့မှာပြင်ဆင်ထားတဲ့ပန်းပွင့်ငရုတ်ပွားပဲတောင်းရှည်တို့ထည့်ပြီးတော့အဲ့ဒါလေးကြက်သွားအောင်ခဏတော့မှွေပြီးတော့ချက်ပေးရမှာဖြစ်ပါတယ်ပန်းပွင့်ငရုတ်ပွားပဲတောင်းရှည်တို့ကြက်သွားပြီးဆိုရင်နော်ဒီကြက်ချင်ဆိုင်ဟင်းပွဲကိုအရေလေးနဲ့ဆိုးဆိုးချွတ်ချွတ်လေးလိုချင်လေအရေလေးနဲ့ချလို့ရတယ်လို့6-6လေးကြိုက်တယ်ဆိုရင်လည်းရေခမ်းပြီးတော့ချောက်သွားတဲ့ဒီချက်လို့ရပါတယ်စိတ်ကြိုက်ချက်ပေါ့နော်ပြီးရင်ရှမ်းနန်နန်ထည့်မယ်မဆလာအနှမ်းကြိုက်ရင်မဆလာလေးထည့်လို့ရပါတယ်ကျွန်တော်တော့မထည့်တော့ပါဘူးကျွန်တော်ရှမ်းနန်နန်ထည့်ပြီးကျွန်တော်အကြိုက်ရရေခမ်းပြီးတော့6-6လေးဖြစ်သွားတဲ့ဒီချက်မှာဖြစ်ပါတယ်တင်ငယ်ချင်းတို့လည်းစိတ်ကြိုက်ချက်လို့ရအောင်ပြပြပေးလိုက်ပါတယ်အရသာရှိတဲ့စားကျင်ဆက်ပွဲကြက်ချင်ဆိုင်ဟင်းပွဲလေးရရှိပဲဖြစ်ပါတယ်ဗျာနင်ကတော့ကြက်ချင်ဆက်လေးနဲ့ဘာရီဆဲမှာဖြစ်ပါတယ်ကျွန်တော်ချက်နီးမေးထားတဲ့တင်ငယ်ချင်းတွေချက်နီးလေးပြပေးလိုက်ပါတယ်ဗျာနော်ဒီတိုင်းလေးလိုက်ပြီးတော့ချက်စားကြည့်ပါအရင်ကစားကောင်းစီရမယ်လို့အမခံပါတယ်ဗျာနော်ကျွန်တော်ပြတဲ့အချိုးစားတိုင်းချက်လိုက်ဗျာလုံးဝကိုရှယ်နေစီရမယ်အဲ့ဒါကတော့ဟင်းရည်လေးပေါ့နော်အမေအဆက်ပြေတောင်းအောင်လို့ရိုးရိုးဟင်းချိုရည်လေးပါတယ်ဘာမှမပေါ့ဟင်းရည်လေးကမတရုံနဲ့နဲ့လေးအနက်မွှေးအောင်ခတ်ထားတာပေါ့နော်ကောင်းလားရတယ်။အဲဒါအိမ်ဆက်ပါမလား။ဆက်ချောပစ်ထားလေ။အမေကသူ့ရဲ့ကြားတယ်ဆိုတော့အတူရလေးလည်းထည့်ပေးတာပါနော်။ဒီပန်းခွင့်လုံးငယ်ဥပါတို့ပဲပြီးလို့မထည့်ဘဲနဲ့ချက်လို့လည်းရပါတယ်။ပြီးတော့ဒီအနှစ်ကိုပေါ့နော်နည်းနည်းဆိုးဆိုးလေးလိုချင်တယ်ဆိုရင်လည်းရေလေးနဲ့ချပါနော်။ရေရမ်းများငယ်တော့မဟုတ်ပါဘူးနော်။ဒါကျွန်တော်တို့ချက်ချောလေးချက်ထားတာပါ။ဆက်ချောချက်လို့ရပါတယ်။ပြီးတော့ငရုတ်ချင်းကြိုက်လို့ရှင်ငရုတ်ချင်းလည်းထည့်ပြီးတော့ချက်လို့ရတယ်ပေါ့နော်ဘာပဲချက်သားဟင်းကိုပေါ့နော်ပုံမှန်က
แต่แม้ชาซานี่อ่ะยูวิสก็ถึงอย่างนี้ตัวนี้ชาซาจิขึ้นซะเลยไปเห็นเลยตาวะมีมันได้ดีเลยครับไหนดีอ่ะใช่ไหมแล้วก็ฟังนะเดี๋ยวดีด่างาเรามาไปเห็นนะมันสบายดีเดี๋ยวดีอ่ะได้เลยสบายตามกันครับเพื่อนเล่นเนี่ยพี่ซ่าเดี๋ยวไปมองละวันนี้เดียวเข้ามาก่อนชะไม่ใช่ใหญ่ใจกว่านะเดี๋ยวไปเลยครับทุกคนได้ไปเสร็จแล้วไม่ยอมนะไม่ไม่ยอมงั้นเที่ยวนะไม่ไหวแบบจะไปไงเนี่ยมาว้าวส่วนเราจะไปไงแค่สวยซาตุกอนเนี่ยลิ้นยาวสวยหมดเลยเช็ดอยู่แล้วไม่อยู่เช็ดอยู่แล้วปะทำไมมีอันนี้เนี่ยไปซาเร่ดูดูเลยเนาะซาเบเมียซาบาร์ซาเบเมียซาบาร์เลยไม่ได้ไม่เคยมาจะรับแบบนั้นใช่ก็เช่นอะไรซะลูกสะสมให้เลยจ้ะไม่อยู่อีกเลยเดี๋ยวเนี่ยเนี่ยนี่มวยหนาวเนาะเอาเนี่ยช้อนให้เยอะกว่าเลยซะก่อนเนาะใช่ซะช่วยไอ้กว่าเยอะกว่ามันซะเลยเนี่ยจะชูจะรู้ก็ชูเลยชูมันเนี่ยเช่นๆดีป่ะนี่อะไรไม่เนี่ยแหละครับเนี่ยไอ้พี่เนี่ยพี่นี่ไปดูเลยอ่ะอมีโอชัดอยู่เองจนเราเลยซ้ายเนี่ยแค่เฉยๆชั้นนี้มีได้ตั้งแต่นี้ด้วยชั้นนี้เลยปะไปไล่ไปได้ชั้นนี้เนี่ยก็เหมียวได้ชินได้มาได้นี้แล้วนี่น่าจะชื่อแท้อ่ะจนเราตีเนี่ยนี้แล้วนี่โหลัวได้ตัวนี้เล่าเลยอ่ะเปลี่ยนเลยเหมี่ยวไปเลยได้ใช่ป่ะดิบาเนาะไล่ไปแล้วชะซาจิบาอย่างซะลูกกองเสียมาเลยรออ่ะมาขันมาดิบาเนาะเออนี่แหละที่ชูไปจ้ะตัวเดียวชินดีแล้วเจตุเมียไอ้ติมาดิเอาแท้ติมาวิวนี้มาอารมณ์เนี่ยเปลี่ยนส่งด้วยจ้ะดิบาเนาะครับผมตะดา